မခေါ်ပါပဲနဲ့ကိုမျိုးတို့သူလေးရောက်လာမညင်ပါပဲနဲ့ဟိုဝေးတို့သူပြန်သွားတာအကျဉ်းရခဲ့ဖို့အမတ်တရားတို့ဒီရင်ထဲမှာအချင်းရှိတိုင်းကိုဒီယာကမျောနေမိတာမင်း